အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဒီတစ်ပတ်ကတော့ဒါကျွန်တော်တို့ England Premier League ပွဲစဉ်တွေကတော့မရှိဘူးပေါ့လေ။ Premier League ရဲ့ Championship ရဲ့ League 1 League 2နဲ့ပွဲတွေအားလုံးရွှေ့တယ်။အဲ့ဒါတော့ Britain ရဲ့96နှစ်အရွယ်ရှိတဲ့ Elizabeth ဘီမာကြီးနှစ်ရွာဆန်သွားတဲ့အတွက်တစ်ပတ်လုံးကို1နဲ့ကြောင့်အထိမ့်မတ်နဲ့ပွဲစဉ်တွေအားလုံးကိုရွှေ့လိုက်တယ်။ဒါပေမဲ့ဥရောပဘက်မှာတော့လာလီဂါပွဲတွေထက်ကန်တဲ့စီးရီးအေတေကန်နဲ့ပြင်သစ်လီဂူဘွန်ဒစ်လီဂါနဲ့တခြားပွဲတွေနောက်တစ်ခုကဒီဘက်မှာဂျာယက်မှာဥရောပချန်ပီယံလိနဲ့တခြား UEFA ရဲ့ပွဲတွေရှိတဲ့အတွက်ကြောင့်တကယ်ကိုစိတ်ဝင်စားစရာပွဲတွေတော့ဇက်တိုက်ရှိတယ်။စူပါဆန်ဒေးကိုကြည့်ရင်လာလီဂါဘက်မှာဆိုရင်ပွဲကောင်းကရီယယ်ဘက်တစ်နဲ့ဗယ်လာရီယယ်ပေါ့ဒါပေမဲ့လက်ရှိအနေထားအရရယ်မက်ဒရစ်အသင်းပေါ့လေရယ်မက်ဒရစ်ကခြေစွမ်းအကောင်းဆုံးဖြစ်တဲ့လာလီဂါမှာ 100% နိုင်ပွဲရထားတယ်သူတို့နိုင်ပွဲကဂိုးပြတ်တွေကြီးမဟုတ်တော့နည်းနည်းလေးတော့ဒါလာလီဂါမှာသူတို့အတွက်နည်းနည်းခက်နေပေမဲ့ချန်ပီယံလိမှာတော့ Celtic ကိုဂိုးပြတ်နိုင်ထားတာရယ်မက်ဒရစ်ကမာယိုကာကိုအိမ်ခွေမှာအဲခံရမယ်အက်ဒင်ဟာဆက်ကတော့ Force Number 9ပုံစံနဲ့တိုက်စစ်ကစားဖို့ရှိပေမဲ့ကာလိုအန်ချီလိုတီကအသင်းရဲ့အဓိကကစားမှာအချို့နားပေးတယ်ဘာလို့လဲဆိုတော့အိမ်ခွေလည်းဖြစ်တယ်ဗျဆိုတော့ဒီလိုပွဲမျိုးမှာဆိုရင် Nacho Fernandez တို့ Rudy Garo တို့တစ်ဖက်ကညာတောင်ပံကLucas Vasquez တို့ပါလာနိုင်တဲ့တစ်ဖက်ကလည်းကွင်းလယ်မှာ Tramani တို့ Danny Ceballos တို့အပါအဝင်တော်တော်များများနဲ့တိုက်စစ်ပိုင်းကတော့ဒါ Vinicius Junior အရေးပါတဲ့ကစားမတွေနဲ့လူသစ်တွေနဲ့အပြောင်းလဲလုပ်နိုင်တယ်။ဒါပေမဲ့လက်ရှိ Real ရဲ့ form နဲ့ခြေစွမ်းရတော့ Mallorca ကိုအင်ကွေးမှာမနိုင်စရာအကြောင်းမရှိဘူး။ကမ်းရမှာကကျွန်တော်တို့ Sunday နေ့လေတနားဆိုတော့မြန်မာစံတော်ချိန်ညနေ6ခွဲမှာကမ်းမယ်။ဒီပွဲကတော့ဒါတကယ့်ကိုစိတ်ဝင်စားစရာပွဲဖြစ်တယ်။ဒါ Real Madrid တို့အမှတ်ပေးစရာကိုဆက်ပြီးဥဆောင်ဝင်ရမယ်ပွဲမျိုးပေါ့လေ။နောက်ထပ်တစ်ပွဲက Real Betis နဲ့ Villarreal ပေါ့လေ။ဒီပွဲတော့နောက်ဆုံးပွဲပေါ့ည8နာရီမှာကမ်းပါ။နနက်ဆိုရင်တနားခွဲမှာကမ်းမယ်။ Betis ကလည်းကောင်းတယ်ဗျ။ Manuel Pellegrini အသင်းကတော်တော်လေးကောင်းတယ်။ Europa League မှာလည်းနိုင်ပွဲရထားတယ်။ Villarreal ကလည်းလက်ရှိအခြေအနေက United Emery အသင်းကတော်တော်ကိုတည်ငြိမ်ကစားထားတာ။ဆိုတော့ဒီနှစ်သင်းကတကယ်ကိုခက်ခက်ခဲခဲကစားရမယ်။ချီရလည်းအရင်ကြီးတော့မကွာဘူး။ Villarreal United Emery လက်ထက်မှာတည်သသာတိုးတက်လာတဲ့အသင်းတစ်သင်းဖြစ်ကြောင်းပြတ်သိပြလို့ဒီနှစ်သင်းရဲ့ခြေစွမ်းရအမတန်ခတ်တယ်ဗျဒီကြားထဲမှာ Getafe နဲ့ Real Sociedad ရှိတယ် Sociedad ဆိုရင် United ကိုအဝေးကွင်းသွားကန်ပြီးနိုင်ထားလို့ယုံကြည်မှုပြင်းထန်နေတယ် Getafe နဲ့အကျိတ်နဲ့ရှိလို့ Elche နဲ့ Athletic Club Bilbao တို့ရဲ့ပွဲတွေရှိတယ်အီတလီဘက်မှာတော့ပွဲတော်တော်များများရှိတယ်။ချန်ပီယံလိဂ်ကံတဲ့ထဲရဆိုရင်ဂျူဗန်တက်စ်တသင်းလောက်ပဲသူဆန်ဒေးမှာကံတာဗျာ။ဂျူဗန်တက်စ်ကဆာလာနာတီနာဆိုတဲ့အသင်းနဲ့ကံရတယ်။ဆိုတော့ဟိုတရေကဒူဆန်ဗလာဟိုဗီတိုရဲ့ဂျူဗန်တက်စ်ကကျွန်တော်ပဲရစ်မှာကြည့်ရတဲ့အခါမှာသူတို့ကစားပုံကောင်းတယ်ဗျာ။ခြေစွမ်းတော့အရင်ကြီးတော့မကောင်းဘူး။ဒါပေမဲ့ဂျူဗန်တက်စ်မှာကွင်းလယ်ကပရေဒက်စ်ကိုသူတို့ခေါ်လိုက်တာကတော်တော်အားရစရာဗျာ။လီယွန်ပရေဒက်စ်ကမကန်နီပြန်ပါလာတဲ့ကွင်းလယ်မှာအက်ဒရီယန်ရော်ဘီယိုစ်နဲ့တော်တော်လေးဟုတ်တယ်။တိုက်စစ်ပိုင်းမှာမီလင်းနဲ့ဒူဆန်ဗလာဟိုဗစ်တိုက်စစ်တွဲတာထက်အန်ဂန်ဒီမာရီယာပြန်လာရင်တော့ပိုကောင်းလာနိုင်တယ်။ဒါပေမဲ့အဲ့နေရာတော့စန်တာဖော်ဝတ်နှစ်ယောက်ပိုဇီရှင်ကစားသွားတာ။လက်ရှိဂျူဗန်တက်စ်ကအမှန်တမ်းပြောရင်အရင်လိုတောင်တင်းတဲ့အသင်းတော့မဟုတ်ဘူး။ဒါပေမဲ့သူတို့မှာအရေးသွေးမြင့်တဲ့ကစားမတွေပိုင်ထားတဲ့အတွက်ဖရက်ဒီကိုခီးစားလို့တာကစားနိုင်ရင်ဒီတက်ပူကောင်းတယ်။အဲ့အတွက်ကြောင့်ဒီပွဲပြဿနာမရှိတော့ဘူး။ဆိုတော့ဂျူဗန်တက်စ်နဲ့ AECC 99နဲ့ပွဲတော့ဒါည7:15ပေါ့လေ။လာဇီယိုကဗီရိုနာ။ဗီရိုနာကအသင်းကြီးဆိုတမြဲတမ်းတစ်ခုမှတစ်ခုလုံးပြတဲ့အသင်း။ဒါပေမဲ့လာဇီယိုကအင်ကွင်းဖုန်ကောင်းတယ်။အင်တာလည်းအင်္ဂလိပ်မှာနိုင်နေဟိုတနေ့ကလည်းယူရိုပါလီမှာလည်းသူတို့နိုင်ထားတဲ့အတွက်လာဇီယိုအတွက်ပြဿနာမရှိဘူးတခြားစိတ်ဝင်စားစရာတဲ့မှာဆာဆွေလိုနဲ့ယူဒီနီရှိတယ်ဘိုလော့ညာနဲ့ဖီယိုတီနာရှိပြီးတော့လက်ရှိစီးရီးအကိုဥဆောင်နေတဲ့အတ္တလန်တာကတန်တက်နဲ့ကမ်းမယ်ဆိုတော့အတ္တလန်တာကဂက်စပရီတို့အသင်းကလက်ရှိအမှတ်ပေးစရာကိုဥဆောင်နေတဲ့ခြေစွမ်းလည်းတော်တော်လေးတည်ငြိမ်နေဟိုဆော်ပိုင်တော့ကအတ္တလန်တာကိုဒါထိတ်တန်းကစားမတွေမရှိတော့တဲ့အတွက်သူအသင်းကဒါတော့ဒီတောင်းတမှုမရှိတော့ဘူးလို့သတ်မှတ်ထားပေမဲ့အခုကက်စပါရီတင်းကတကြော့ပြန်လာပြီခြေစွမ်းလည်းတည်ငိမ့်နေတော်တော်လေးလည်းလုံးရည်ကိုင်းကောင်းနေအသင်းပဲဆိုတော့ CDA ကတော့တကယ်ကိုပွဲကောင်းနေအများကြီးရှိတယ်တခါဂျာမန်ဘက်မှာခိုလုံးနဲ့ Union Berlin Bayern Munich ကိုတေးကံပြီးတော့ Union Berlin ကတော်တော်လေးလုံးပြထားတယ်ဒါပေမဲ့ဟိုတနေ့ကတော့ Europa League မှာသူတို့ရှုံးပွဲတွေ့ထားတယ်ဒီပွဲကလည်း UK မှာနေ့လေ2နာရီခွဲမြန်မာစံတော်ချိန်ည8နာရီမှာကမ်းမယ်ပြီးတော့မှ Freiburg နဲ့ Mönchengladbach ပွဲရှိတယ်ဆိုတော့ Italy ဘက်မှာရောပွဲကောင်းနေပေါ့လေထူးထူးခြားခြားရိုမာကတော့ထုံးစံတိုင်းပဲအမြဲတမ်းသူတို့ရဲ့နောက်ကျတဲ့ပွဲပေါ့လေပြီးတော့မှဒါအီတလီဘက်မှာရောဂျာမနီဘက်မှာစပိန်ဘက်မှာပွဲကောင်းနေမှာချန်ပီယံလိဂ်ကံမဲ့အသင်းဆိုလို့ပြကျွန်တော်တို့ဂျူဗန်တက်စ်နဲ့ရယ်မက်ဒရစ်အသင်းနှစ်သင်းလောက်ပဲရှိတယ်ဂျန်နာရီအကုန်လုံးကစနေနေ့မှာအာဂျီကံသွားတာဒါပြင်သစ်ဘက်မှာဆိုရင်တော့ကျွန်တော်တို့စိတ်ဝင်စားစရာကမူနာကိုနဲ့လီယွန်ပွဲရှိတယ်မနာကွာလေအမှန်တိုင်းပြောရင်အရင်ကြီးတော့မကောင်းဘူးလီယွန်ကလည်းဟိုတနေ့ကဂျားပွဲမှာသူတို့ရှုံးသွားတယ်ဒါပေမဲ့တခြားပွဲတွေပွဲတော့ရှိတာဗောလေရန်ဆိုရင်အခုလက်ရှိမှာကစားမတွေအများကြီးခေါ်ထားတဲ့ကလပ်ကက်စပါရှမိုက်ဂယ်တို့အာရွန်ရမ်ဇီအပါဝင်တော်တော်များများခေါ်ထားတဲ့နီကိုလာဖက်ပီလည်းရှိတဲ့အတွက်ကြောင့်ကျွန်တော်ထင်တော့ကြီးကောင်းမဲ့ပွဲပဲဒါတော့ဥရောပဘက်မှာကန်တာဗောလေဒါဒီတစ်ပတ်မှာဒါကျွန်တော်တို့ဥရောပချန်ပီယံလိရှိတဲ့အတွက်ကြောင့်ဥရောပချန်ပီယံလိပွဲတွေကလည်းစိတ်ဝင်စားစရာရှိလို့ယူရိုပါလိပွဲရောကွန်ဖရင့်လိဗောလေနောက်တစ်ခုကတော့လေအခုလောလောဆယ်မှာဘာသွားတတိယလဲဆိုတော့
Urifa ကနေ English Premier League club တွေကိုဘေးမှာကြီးကွလွန်သွားတဲ့အတွက်ပွဲစဉ်ရွှေဆိုင်ပေးဖို့မတိကြောက်ဖြစ်တယ်။ဘာလို့လဲဆိုတော့ကျွန်တော်အခုလက်ရှိအခြေအနေကျွန်တော်ပြန်ကြည့်တဲ့အခါမှာ Champion League ပြိုင်ပွဲမှာဒီတစ်ပတ်မှာ Spurs က Sporting Lisbon နဲ့အဝေးခွင့်ခံရမှာပြဿနာမရှိဘူး။တစ်ချိန်တည်းမှာပဲ Liverpool က IS နဲ့ခံရမယ်။ဆိုတော့ Liverpool နဲ့ IS ကို Anfield မှာကျင်းပခွင့်ရမလားဆိုတဲ့အချက်။ Rangers လည်းဒီတိုင်းပဲ Rangers က Napoli နဲ့ခံရမယ်။ Rangers ကလည်း British Club ဖြစ်တဲ့အတွက်ကြောင့်ဘေးမှာကြီးလက်အောက်မှာရှိတဲ့အတွက်ကြောင့်သူတို့လည်းမသေးကြသလို Chelsea က Southampton နဲ့ခံရမယ်။ Man City က Borussia Dortmund နဲ့ခံရမယ်။ဒီအသင်းတွေရဲ့ပွဲပေါ့လေဒီပွဲတွေကိုအိမ်ခွင့်ခံမလား။ဒါမှမဟုတ်ရှင်အဝေးခွင့်ကိုအစိုးရသွားခံမလား။အခုကျွန်တော်သိထားတဲ့သတင်းတွေက Premier League ပွဲစဉ်တွေရွှေ့သွားပေမဲ့ UEFA ပွဲတွေကိုဆက်ကျင်းပနိုင်တဲ့အနေအထားရှိလို့ဖော်ပြထားပေမဲ့ UEFA ကတော့ decision မချသေးဘူး။ဒါလို့ချခဲ့မယ်ဆိုရင်အိမ်ခွင့်အဝေးခွင့်ကို swap ကန်တာပေါ့ဗျာ။ဒါအခုကန်ရမယ့်အိမ်ခွင့်ကိုအဝေးခွင့်ဖြစ်သွားကန်ပြီးတော့မှနောက်တစ်ချိန်ကန်ရမယ့်ပွဲကိုအိမ်ခွင့်ဖြစ်ကန်မယ့်သဘောဒီလိုပုံစံလဲလုံနိုင်တယ်ဆိုတဲ့သတင်းတွေတက်တယ်။ဒါတော့လက်ရှိဥရောပပွဲတွေရဲ့ဒါ Super Sunday နဲ့ Champions League ပွဲစဉ်တွေနဲ့ပတ်သက်တဲ့အကြောင်းကိုတင်ဆက်ပေးတာပါ။အားလုံးကျေးဇူးတင်ပါတယ်။အကြီးရောပုံအောင်ရမည်။